စကုဒ္ဒကကလတ်တို့ဆိုကြပါစို့နမုနာအဲ့ဒီမှာတင်းစုံတတ်ကြောင့်လည်းယုတ်ကလအသစ်သစ်ဖြစ်တယ်ဟိုဩဇာကြောင့်လည်းယုတ်ကလအသစ်သစ်ဖြစ်တယ်ဩဇာကြောင့်ဖြစ်တဲ့အခါမှာအာရဇဩဇာနဲ့ကမ္မဇဝမ်းမီးရဲ့အထောက်ပံ့ကလိုအပ်တယ်ဒီတော့နည်းနည်းခုနကတင်းစုံကြောင့်ဖြစ်တဲ့ယုတ်ကလကိုပြန်ကြည့်လိုက်ထက်ခွက်လိုက်တော့သဘောတရားပဲနှစ်ခုရှိတယ်ရှစ်ခုရှစ်ခုထဲမှာတင်းစုံပါတယ်အဲ့ဒီတင်းစုံကလည်းနောက်ထပ်ယုတ်ကလအသစ်ကိုဖြစ်စေရှစ်ခုထဲမှာဩဇာမပါဘူးလားပါပြန်တယ်အဲ့ဒီဩဇာကိုအာရဇဩဇာနဲ့ကမ္မဇဝမ်းမီကတတ်ထောက်ပြရင်လေကလအသစ်တွေဖြစ်စေတယ်ဒီတော့ယုတ်ကလတစ်ခုအတွင်းမှာယုတ်ကလအသစ်တွေကိုဖြစ်စေနိုင်တဲ့စွမ်းအင်ဘယ်နှခုရှိနေလဲနှစ်ခုတိဇောဓာတ်ရဲ့ဩဇာရဲ့ဆိုပြီးနှစ်ခုရှိနေဩဇာကတော့ခေါင်းကအာရဇဩဇာရဲ့ထောက်ပံ့မှုကမ္မဇဝမ်းမီရဲ့ထောက်ပံ့မှုလိုအပ်တယ်တိဇောကတော့အဲ့ဒီအထောက်ပံ့မလိုဘူးသူ့ရဲ့သဘာဝတတ္တိစွမ်းအင်ပဲသူကဖြစ်စေနိုင်တယ်အဲ့ဒီအတိုင်းဇကုတ္တကကလမှာရှိတဲ့ဒီဇောကယုတ်တယ်နှစ်ခွတ်နှစ်ခွတ်ပေါ်သွားသလိုမျက်စိမှာပဲရှိနေတဲ့ကာယတ္တကကလကဒီဇောဘဝတ္တကကလကဒီဇောစိရိဇယုတ်ကလမှာပါတဲ့ဒီဇောဥဒ္ဒဇယုတ်ကလမှာပါတဲ့ဒီဇောအာရဇယုတ်ကလမှာပါနေတဲ့ဒီဇောအဲ့ဒီဒီဇောတွေကလည်းဒီတိုင်းပဲနှစ်ခွတ်နှစ်ခွတ်ပေါ်သွားတယ်ပေါ်သွားလိုက်တော့ခန္ဓာအင်းတစ်ခုလုံးကိုလှမ်းကြည့်မယ်ဆိုရင်ဥဒ္ဒုကြောင့်ဖြစ်တဲ့ယုတ်တွေကနေရာတော်တော်များများယူထားတယ်အာရံကြောင့်ဖြစ်တဲ့ယုတ်တွေကဒုတိယနေရတော်တော်များများယူထားအလားတူပဲခုနကဩဇာကြောင့်ဖြစ်တဲ့သကုဒ္ဒကကလပ်ပဲပြန်ကောက်လိုက်သကုဒ္ဒကကလပ်မှာဩဇာကြောင့်ဖြစ်သွားတဲ့ယုတ်ကလပ်ခုနကပြောပြီးပြီအဲဒီဩဇာကြောင့်ဖြစ်တဲ့ယုတ်ကလပ်တက်ခွလိုက်တော့ရှစ်ခုမကြည့်ဘူးရှစ်ခုထဲမှာတည်ဆောမပါဘူးလားပါပါအဲဒီတည်ဆောကလည်းယုတ်ကလပ်အစ်ထပ်ဖြစ်စေတယ်ရှစ်ခုထဲမှာဩဇာမပါဘူးလားအဲဒီဩဇာကလည်းအာရဇဩဇာနဲ့ကမ္မဇဝမ်းမီရဲ့အထောက်ပံ့ရရင်ထပ်ပြီးယုတ်ကလပ်အတ္တိဖြစ်စေပြန်တယ်အဲ့ဒီနည်းစနစ်အပြင်ကလပ်တစ်ခုတစ်ခုမှာပြည်သောကြောင့်နှစ်ခွတ်နှစ်ခွတ်ပေါ်တယ်ဩဇာကြောင့်လည်းနှစ်ခွတ်နှစ်ခွတ်ပေါ်တယ်ဇကုတ္တကကလပ်မှာပေါ်သလိုဉာဏ်ဤတဲ့ကာယတ္တကကလပ်ဘဝတ္တကကလပ်စိရိဇကလပ်ဥရဇကလပ်အာရဇကလပ်ဒီမှာဒီတိုင်းမှာပေါ်သွားတယ်ဒါကမျက်လုံးပဲနားနှာခေါင်းရှာကိုနှလုံးဒွါရန်6ပါးလုံးမှာပုံစံတူပဲဒွါရန်6ပါးနေလားဆိုတော့မကလေးဘူးနော်ဘုန်းကြီးတို့ဆံမင်းမွေးကြီးခြေသေးလက်သေးသွားရေးစားရှိတဲ့42ခုထာတာဒီမှာလေပုံစံတူပဲတက်လက်ရှိအောင်ပါเนาะအဲ့ဒါသူပုံစံတူနှစ်ခွတ်နှစ်ခွတ်ဒီလိုပဲဘွားသွားတယ်ဘွားသွားလိုက်တော့ခုဒွါရ6ပတ်ပြီးပြီပဲဆိုကြတော့เนาะဒွါရ6ပတ်မှာယုတ်ကလအမျိုးအစားဘယ်လောက်ရှိသွားလဲမျက်စိမှာဆိုရင်ယုတ်ကလအမျိုးအစား6မျိုးယုတ်အမျိုးအစားကသဘောတူရာကိုပေါင်းလိုက်ရင်54မျိုး54မျိုးဆိုတာကဘုန်းကြီးတို့သကုဒ္ဒတကကလကာယဒ္ဒတကကလဘဝဒ္ဒတကကလဆိုပြီးဒ္ဒတကသကုရှိနေတဲ့ယုတ်ကလက3မျိုးစိတ်ကြောင့်ဖြစ်တဲ့ကလတိကဩဇာထမက8ခုဩဇာလည်း8ခုမျိုးရှိတယ်ဥဒ္ဒုကြောင့်ဖြစ်တဲ့ယုတ်ကလတိကလည်းဩဇာကြောင့်ဩဇာလည်း8ခုမျိုးရှိတယ်ဩဇာထမကကလအဟာရကြောင့်ဖြစ်တဲ့ယုတ်ကလတိကလည်းဩဇာလည်း8ခုမျိုးရှိတယ်ဩဇာထမကကလ8ခု8ခု3နီက24 24နဲ့30ပေါင်းလိုက်တော့54မျိုးအဲ့ဒီကြားထဲမှာဘုန်းကြီးတို့တက္ကလပြန်ပြီးခေါ်တဲ့ဒီကလုံးအနှံပြရှိတဲ့ယုတ်ကလတစ်မျိုးရှိနေတယ်အဲ့ဒါကဇိဝိတနုကကလပဲခொနကပြောခဲ့ပြီနော်အဲ့ဒီဇိဝိတနဲ့ကိုကုမျိုးရှိတဲ့ယုတ်ကလတွေကလည်းဒီကလုံးအနှံပြဖြစ်နေဖြစ်နေတော့အဲ့ဒါနဲ့ပါပေါင်းလိုက်မယ်ဆိုလို့ကျင်းတော့ယုတ်ကလအမျိုးအစားက6မျိုးမကတော့ဘူး9မျိုးဖြစ်သွားတယ်နော်9မျိုးကိုဘာဖြစ်လို့ဒီမှာထည့်ပြီးအထက်ကရကရေးတွက်မထားတယ်လဲဆိုတော့ဟုတ်ကဲ့တေဇောကုထတ္တ4မျိုးထဲမှာသူကအသီးသန့်ရေးတွက်ပြထားပါတယ်နော်ဒီထက်မှပေါင်းပြီးတော့မရေးတွက်ဘူးအဲ့ဒီကလပ်ဘပေါင်းလိုက်တော့ယုတ်ကလ9မျိုးယုတ်အမျိုးစားကိုပေါင်းလိုက်လို့ဆိုလို့ရှိရင်တော့63မျိုးအထိရှိသွားတယ်နော်အဲ့ဒီယုတ်တွေကိုခြုံငုံပြီးတော့ယုတ်တရားယုတ်တရားလို့အဲ့ဒီခါကျမှစတင်သိစီရပါတယ်နားမှာနှာခေါင်းရှာကိုနှလုံးဒီတိုင်းမျိုးဒွါရ6ဘလုံးမှာပုံစံတူသိစီသိစီပြီးတော့အောင်မြင်ပြီဆိုလို့ရှိရင်ဥပမာဆံမင်းဆိုကြပါစို့အထွန်းသဖြင့်အသားအတွင်းမှာဆက်ဝင်နေတဲ့အပိုင်းကိုဦးစားပေးပြီးအဲ့ဒီဆံမင်းမှာတည်ရှိတဲ့ဓာလေးပါးကိုသိစီလိုက်ပါဒီချိန်ကသမာဓိကထက်လာပြီဖြစ်တဲ့အတွက်ဆံမင်းမတွေ့တော့ဘူးဆံမင်းဟူသည်ကလယုတ်ကလအမှုံလေးတွေရဲ့အပေါင်းအစုပဲအဲ့ဒီယုတ်ကလကလေးတွေကိုတက်ခွဲလိုက်ရင်ယုတ်ကလအမျိုးအစားက9မျိုးယုတ်အမျိုးအစား54မျိုးရှိ9မျိုးဆိုတာကဘုန်းကြီးတို့ခန္ဓာကိုယ်မှာကိုယ်နဲ့ကဘုန်းကြီးပြောခဲ့ပြီခန္ဓာကိုယ်မှာကြတော့ကာယတ္တကကလဘာဝတ္တကကလဆိုပြီးတော့10ခုရှိတဲ့ယုတ်ကလကံကြောင့်ဖြစ်တဲ့ယုတ်ကလက1မျိုးစေကြောင့်ဖြစ်တဲ့ယုတ်ကလဥဒ္ဒကြောင့်ဖြစ်တဲ့ယုတ်ကလအာရံကြောင့်ဖြစ်တဲ့ယုတ်ကလရှစ်ခုတည်းရှိတော့သူတို့က24 24နဲ့20နဲ့ပေါင်းတော့54မျိုးကိုမသရဝတိအများစုကတော်တော်ခံများများအရာကဖြစ်တတ်ပါတယ်နော်ခန္ဓာကိုယ်တစ်ခုလုံးကိုခြုံငုံပြီးမိမိကိုယ်ကိုယ်လည်းမိမိတွေ့တာနဲ့သူတို့ဘက်ကိုလည်းတွေ့တာနဲ့အဲ့ဒီတွေ့တာမှုရာကကင်းပြည့်ရဲ့အတွက်ဘုရားရှင်ကဒီတက္ကမထအကျဉ်းကြီးကိုလည်းထားဟောတာဟောတာလေးတော့ဆံမင်းကိုဓာလေးပါသိသိကြည့်
ဆံမင်းကအဲ့ဒီခန္ဓာကိုယ်ရဲ့အစိတ်ပိုင်းတွေပဲအဲ့ဒီကာယဓာတ်ရဲ့အစိတ်ပိုင်းတွေပဲအဲ့တော့ဒီဆံမင်းမှာတလေးပါးသိကြတယ်ကလဖို့ပဲအဲ့ဒီမှာလည်းယုတ်ကလအမျိုးအစားငါးမျိုးယုတ်အမျိုးအစားလေးစက်လေးမျိုးကြီးမွေးညင်းခြေသက်လက်သက်သွားအရေးအစားတွေဖြင့်လေးစက်နှစ်ခုထပ်တာဒီကိုဆက်ပြီးသိသိပါနော်တချို့ခုထပ်တာမှာတော့ရှင်မျိုးတချို့ခုထပ်တာမှာတော့ဆက်ချောင်မျိုးဒီလောက်လည်းရှ
Jenny, Dagamata, a Jenny, Nanilo, a Joan Bar, no? I go yoga, point you to that yoga city. Yo city go dinzy a bima. Yo do they go by yon of dinzy bar, so we don't even make a check and I got no jata, Pajone. Makins and Gongo, Makins and Gongo's raga. Yo a do go, me and my yoga cigar that shoot on yard. เมลุเลสรอมณียะกะบุญญีเปาะเกปี้บิอากาตัตตะโกมะเมียนกะยกละโกอนุมาชุโลมะเมียนอากาตัตตะกะยกอตุตะโกเวไอ้รออ้ายอากาตัตตะสรอยกอตุกะยอนอบิเต็นเสียเอ้อดิยกละเดโกเมียนมีสรุษิยนอตตะโกพะยาชินกะตัมมะเซนไบมาอะเปกันเดปะริกันเดตัมปะสันนะกาลีโหติอะลองกิเตวิโลกิเตตัมปะสันนะกาลีโหติ သမေးစီဒီပဒါရီဒီသမ္ပဇ္ဇနာဂါရီဟောဒီစသဖြင့်ဒီလိုခေါ်ထားတဲ့ရှုပ်ွက်တည်းရှိတယ်ရှေးတို့တက်တဲ့ခမလဲသမဇင်းညာနဲ့ပြုလို့ပါနောက်တော့ဆုတ်တဲ့ခမလဲသမဇင်းညာနဲ့ပြုလို့ပါကိုယ်ရင်နဲ့သမဇင်းညာနဲ့ပြုလို့ပါဆိုင်ရင်နဲ့သမဇင်းညာနဲ့ပြုလို့ပါစသဖြင့်ဒီလိုခေါ်ထားတယ်အဲ့ဒီရှုပ်ွက်တည်းကလည်းရှုရတော့ဘုရားကညွှန်ကြားထားရှုပ်ွက်နေနေရင်သူကရုပ်အတူတွေကဝင်လ
ตั้วยินตั้วเดลุกามินสิทธะตั้วนะติงคาลาติโยคีสัตติเปอัจฉกระกะสิ้นถาบะเลยบาบอกจินะเลยลุบิ่รอเอ็งกวยมีกวยริโตมาตั้วยินตั้วเดลุติบะเลยกูตั้วระกูกูตั้วเดลุติตั้วยินตั้วเดลุติเลยซงลุ่งเนี่ยกะมะทั้งบาวนาผิดพะล่ะซะรอบ่ผิดบาวุไอ้รอยินยามะโยคีปุคคุกะเปลุติยะมะเลยลุบิ่รอตั้วระกะบะดุเลยตั้วเรปุคคุตัตวะมะชีบุ เนาะเส้นจองผิดแต่วายุทธะฉิเลยไอ้เส้นจองผิดแต่วายุทธะก็ตะโกลุงปัดหนับไปตัวตะโกลุงปัดหนับตัวได้ด้วยจองไอ้วายุทธะก็วิญญาณยกก็ผิดเสียเนาะทีละกิสัมมีดีเส้นจองอุปิสสติตันวายังสนิทีกิสัมมีดีเส้นจองตัวอหุโตสิทธิอุปิสสติทินชาผิดบ่อยล่ะไปอีกดันโทเส้นจองที่วายังวายุทธะก็สนิทีผิดเสีย ตัวเมื่อสุดเลยสิ่งเล็กๆเหล่านี้ไอ้ตัวเมื่อสุดเลยสิ่งเล็กๆวายุทธะก็ผิดเลยดีลุสุดแล้ววายุทธะตะกูเรียนผิดเลยลุตโชกันนั่นเลยมาสุดที่กษัตริย์เราก็ที่นี่มาวายันสนิทดีวายุทธะดูอดีตการรูปะกลับบ้านสนิทดีดีลุพูดถ้าวายันสนิทดีวายุทธะก็ผิดเสียเลยสุรังก์วายุทธะเนี่ยตัวว่าตัดที่ส่วนหลงแค่นี้เด็กยุคละอภังก์ก็ผิดเสียเลยลุสุลูกอะไร ยกหลักเกี่ยวกับชื่อเสียงเยอะนะวายุทธกุเรมพ่อกูไอ้เนาะที่ชูเกะกูชูจีเนสเองเพราะเราชูอะไรไม่รู้มีเนาะมันได้ยังไงบ้างมันได้ยังมีเนาะตัวมารีกูเส้นเส้นชูเรามามันได้ยังเลยดีเซงกับมาตัวมารีกลองลุยอะไรสรุปแล้วตัวมารีเราอดีตสั่งยิ่งส่วนใหญ่ตัวเลี้ยบเต็มที่เลยเนาะมีชูทับบีเลยตัวเลี้ยบกูอุดเดียบีเราคนละกันยกหลักเกี่ยวกับทักเว็บยูดีอะไรกูชูจีชูจีบีเลยเชิงกับมามีหน้าล็อกเอเชียอัตรุ่มเป็กกู เพราะมันเนาะจีเป็กก็สิกฤตใส่นะใส่ไปแล้วตัวมันสูบิชเราเลยก็นั่นนี่แล้วเนี่ยมุยาลีเนี่ยนั่นนี่มีจีก็พี่จีเลยปะเนาะจำมีมาก็พี่จีเลยพี่จีเลยตัวเจเน่สิ่งจ๊อบวายอดได้ตัวบ้านตัดดิสว่าเองลงแค่นี้เดียวกันเลยที่กลุ่มน้ำจะเพี้ยนตัวนั้นพันทุ่มเนาะอันนี้ยกันเลยที่ตะโกนเลยตัววันเดียวสิกุยกันเลยที่คนทุกคนมาตัววันเดียวสิกุปัจจุบัน อาบอดีโซวายโยเส้นนั้นยาตาอ้อจะสมิตรวายาสิกุติสิเลยอันนี้สิกุเรามาบาร์วายโยตะกุจิตาคิสามีดีเส้นจันโอเบเซดีจันวายันสเนดีคิสามีดีเส้นจันตัวอันหูดอสิดีโอเบเซดีเทนชาติพิพอยล่าเบอีดันโดนเส้นจันดีวายันวายโยตะกุวายโยตะอีทว่าวันตัดดีส่วนเอ็นลงแกนี่เดียวกลับบังคุสเนดีพิเศษยุกลัดดีพิเศษแล้วก็มีองค์จิเลยเนาะ วายุทธะยะตบาวัตตัดดิส่วนเห็นลงแก่นี่ได้ยกระดับมีอาชีพเพื่อตระกูลมีองค์จีรตระกูลลุ่มพิจารณาไป
ကျန်တော်တဲ့အခါမှာဝါယောဝိညာဉ်တိန်ဇနေတိဝါယောဝါယောဓာတိဝိညာဉ်တိန်ကာယဝိညာဉ်ယုတ်ကိုဇနေတိဖြစ်စေပြန်၏ဝါယောဓာတ်ကနေပြီးတော့ကာယဝိညာဉ်ယုတ်ကလေးကိုဖြစ်စေတယ်ဘာလို့မဲဆိုတော့ကိုအမှုရာလေးကိုကာယဝိညာဉ်ယုတ်ကိုခေါ်ပါတယ်နော်ဒါကြောင့်ဒီကာယဝိညာဉ်ဆိုတဲ့သကလုံးလေးရဲ့အဓိပ္ပာယ်ကိုလက္ခဏာရန္တာမစုပြန်ပြရထံဘိမ္မာဘယ်လိုရှင်းထားလဲနော်အဘိကမာတိ
Andarana, Salanada, Visio, Wayo Dadu Adigana, Seriza, Mahabudana, Agara, Wigaro, Gaya, Winyadi, so we did a quinta. Pavio Dinales Rock. She do Dachin Sare, Lunga Yadigo, she seed it. Say young people, Lade, Wayo Dachide, Wayo Dayat, Wawa Daddy, so and Lugani, Yogladi, she did look slow for it. Any Wayo Dagabale, Haza, Ruba, Gaya, Tambana, Bandarana, Salanada. I do people, she did the Haza Yogi, I do the Guap, Jango Pinid, Goloma, Ganya Pida, Yok, Sejan Pida, Udu Jan Pida, Harajan Pida, Yosure, any, I do Pinid, Yogi, see it. Any Yodiadigo, the Haza Ruba, Kovar, no? The I do Pinid, Yodiadigo, Tambana, don't think I'm on, Bandarana, Mimi Tajin, Ria, Bo, and Dantida, Neo, Selena, Yuja, Dwa, on Philomenes, on Archie. Any Bulomenes, on Archie, Nid, Wayota, she did. Why all that could last from Hong Kong, Papilule? I have when you got Uba Tayo Chick. Uba Nayos Raga, Dajiliva, who do have been people are a yoke. Why all that could have gone, who do have been people are into Uba Tayo Mohodo? Taja, why all that do Adigana, Citiza Mahabudana, Agara, Wigaroga, Winyadi? Why all that is what that is one and longer needed? Mahabu Dajiliva, Citizen Pit, Mahabu Dajiliva, she did. Any Mahabu Dajigiva doye Agara, we got a chin ya to Amuya Dule of a Kaya Winya to Korava. No, Tiro. Borrow me so that sit that clip, people love me. Any sit that jump, shit that yoga did to Golombia and Dora Miyagi. Any yoga demo, Dagwale, Shiku, Shigrama, Wayota go cogit. Any Wayota got the what Wayota is the one that is one and longer need Mahabu Dajigiva. One day, go a muyale go to see. No? When the medium, men that go for you, name a mayo, Asia, Doro Kamyama, Kamyama, but Korea Saka, Doro Kesan, Patilo Kesan, El Dromedia, and a poilia bosu, fellow sold the little for you, a medio. The Awashi Masalusi, and the idea was like Sina Joma Lulukas. But with a Korea Saka, like Sina Jama beat it. Any Zaga Mabida in the Anna be that they machine. Papillo, the avoided them, but loud on so any little bit of Muya gone over the time. No. You know, he go a Muya, no a Muya. Hold on. Menami do got a Muya gone at Tavaro. Any Menami would pay salad, get Muya Sidila. You see, but Solo Raga. Do my teaching there, Ganyam Fidayo, Saint Jam Fidayo, Udu Jam Fidayo, Harajam Fidayo, so that Limu the Yodu, about a zoo, a me view him at the Muyaliga Polar. Muyaliga Yai, a Kaija Polar, and he Kazi Udu Harakore, a Jodia Liba, Jesha Fidayo, Yodigo, Bripele, and the Muyaliga Sidila, Messiro, no? Taja, the Yodiadigo, Midu, Midu, people, Lade, Muyan, Holy Nada, Fede, to get Brahma a sick Mohoku. Parama Asidoya, Muyali, Madam Chet, Taja Duga, Yok Dube, Toto. Gulo Zinja Dwarishinga, Sugar Jara, the Yok Dugule, Jobido, Shubia Bari. No? Yona Desida Dugo, Mashuga, eh? Yodia Diga, a sense of people Dora go to Bomba Bomb. Candido, Diniama Yodiga. Teniane, Dinia, Joshua, Pio, the Madame Shibu, Dima Kanago, you can see good one in the Beluja Dwale, the Ludo Pesia Sea. Any Wayoda is why in Tadija, no? So, why all that is why that is why in Logandi, Mahabo Dajilivaru, so Aja. Now that I did the Jimmy Yogladiga, near Muna, near Homer Tamil, near I did the Jongjong Mipiba. And I go near Jia, but I go to one and look for no? So, now that the other night, she did it. Anyma, Saint John Pida Yoga, Dwan and Dwavaro, Ganyo Pida Yoga, Ulu John Pida Yoga, Harajan Pida Yoga, but Philo Dwani has led Hilo Business. Tago Tegranga, Nale or Uboma Linido, Sintan. ยีซี่นี่แหละมีช่องตะคู่สิเนาะไอ้มีช่องนั้นก็ตีไว้ช่องตะกั้นจอกเล็กๆปิดฉะไล่တော့ดิตีย่อฉะตะกั้นจอกเล็กๆเนี่ยไม่มีบ่มาท้องล่ะปาดได้
ဒီရောက်ချက်တကန်းကြောက်ကမျောတတ်သလားမမျောတတ်ပါဘူးဒါပေမဲ့လို့ခုနကရေကစီးသွားတယ်မျောသွားတယ်ရေကမျောသွားတော့ရေပေါ်မှာရှိတဲ့ဒီရောက်ချက်တကန်းကြောက်နေလဲမျောပြီးပါသွားတယ်အဲ့ဒီအလားတူပဲခန္ဓာကိုယ်မှာစိတ်ကြောင့်ဖြစ်တဲ့ယုတ်လက်တွေရှိတယ်သူတို့ကသဲဆောင်တတ်တဲ့ယုတ်ဖြစ်ပါတယ်နော်တမှုဓိရဏနော်အဘိနိဟာရတဏှာမှတဏှာကိုရောက်အောင်ရှေ့ရှုသဲဆောင်နေတယ်အဲ့ဒီသဲဆောင်တတ်
ဒီလိုဖြစ်စေတဲ့ဆိုတာကဘုန်းကြီးတို့သွားခြင်းဆိုတဲ့ဒီဝိညာဉ်ရုပ်ကိုဖြစ်စေတာကမနောဓာတိကဇောဝိတိစိတ်အစဉ်ကတော့ဖြစ်စေတယ်။ပြီးဆိုတော့ဝိတိလို့ခေါ်ဆိုရတဲ့သကုဒ္ဒရာဝိတိသောတာဒ္ဒရာဝိတိကန္နဒ္ဒရာဝိတိဇိဝဒ္ဒရာဝိတိကရဒ္ဒရာဝိတိအဲ့ဒီဝိတိစိတ်တွေမှာပါနေတဲ့စိတ်စိတ်တိတ်တွေကသွားခြင်းဆိုတဲ့အမှုရာကိုဖြစ်စေနေနေဆိုတာအမရှိဘူး။မရှိတော့
ဖြစ်နေတာပေါ့အဲ့ဒီစိတ်တွေကလည်းစိတ်တွေကယုတ်ကလကိုဖြစ်စေတယ်ဒါပေမဲ့သူတို့ကအရိယာပုဂ္ဂိုလ်မဖြစ်စေနိုင်ဘူး။သွားခြင်းဆိုတဲ့အရိယာပုဂ္ဂိုလ်မဖြစ်စေနိုင်ဘူး။မဖြစ်စေနိုင်တဲ့သူတို့ကလည်းအသက်ဆောင်ခံရတဲ့အုပ်စုပဲမှရှိတယ်။ဒါကံကြောင့်ဖြစ်တဲ့ယုတ်ကလတွေကလည်းအသက်ဆောင်ခံရတဲ့ဘက်မှာစိတ်ကြောင့်ဖြစ်တဲ့ယုတ်ကလတွေကလည်းအဲ့ကုဏကပြန်ဆ
ဟာရကြောင့်ဖြစ်တဲ့ယုတ်ကလတိကလည်းအသေးဆုံးခံရတဲ့အဖြစ်မှရှိတယ်။ခုနကမနောဓာတိကဇောဝိတိစိတ်အစဉ်လို့ခေါ်ဆိုရတဲ့သွားခြင်းနဲ့စိတ်နော်သွားလို့တဲ့စိတ်ဒီစိတ်ပြန်ထန်းနေတဲ့စိတ္တယုတ်စိတ်ကြောင့်ဖြစ်တဲ့စိတ္တယုတ်ကလတိမှာပါတဲ့ယုတ်တရားကြီးကတော့အသေးဆုံးတတ်တဲ့ယုတ်တရားဖြစ်တယ်။အသေးဆုံးခံရတဲ့ယုတ်နဲ့အသေးဆုံးတတ်တဲ့ယုတ်နှမျိုးနှစ်စားရှိတယ်။
ဒီကမြေတိပဇာနာတိသွားရင်သွားတယ်လို့သိပါဆိုတာကအဲ့ဒီဘယ်ဆောင်တတ်တဲ့ယုတ်ကိုပြန်နဲ့ထားရှုပါဒါပြောတာအဲ့ဒါအထက်ကရန်ကြီးကရေးကစဉ်းစားဘယ်ဆောင်တတ်တဲ့စိတ်ကြောင့်ဖြစ်တဲ့ဝေယောတ္တသဘောတ္တတိသွားရင်လူကနေတဲ့ဒါကြီးလေးပါထုတ်ကဟမ်ဘယ်ဆောင်တတ်တဲ့ယုတ်လေးသုံးဖို့ဒါကြီးလေးပါဥဆောင်နေတဲ့ယုတ်များတွေကယုတ်လက်တွေကဘယ်ဆောင်တတ်တဲ့ယုတ်တွေအဲ့ဒီဘယ
တဲ့ယုတ်တယ်လဲသွားပြီးတွေ့တယ်ဘာဖြစ်လို့လဲသူတို့နှစ်ခုကအညမညအချင်းချင်းကျေစုပြုတ်နေသဲဆောင်တတ်တဲ့ယုတ်နဲ့အသေးဆောင်ခါတဲ့ယုတ်နမူနာတစ်ခုပြောမယ်ဒီကကြီးဥညတဆိုင်ကြီးတစ်ခုကြောင်းလှုပ်ဖို့ထမ်းလာတယ်ဆိုတော့ဟုတ်လားမဟုတ်လားတော့မသိဘူးနော်ဒီနေ့ဆုံးအလူချင်းဆိုတော့ဟလားသာပါတော့ထမ်းလာတယ်ပဲထမ်းလိုက်တော့နော်ကဲဥညတကိုလှမ်းကြည့်ရင်ထမ်းလာတဲ့ဆိုင်ကြီးလည်းမတွေ့နိုင်ဘူးတွေ့နိုင်ပါလေဒါနော်အဲ့ဒါကိုဘုရားဆောဖျားကအသေးဆောင်တတ်တဲ့ယုတ်ကိုပြဏနာထပြီးရှုဖို့ရန်အတွက်ရည်ရွယ်ပြီးတော့ကိစ္ဆန္တဝါကိစ္ဆမိတိပါဇာနာတိထိတဝါထိတောမိတိပါဇာနာတိနိသိဏဝါနိသိဏောမိတိပါဇာနာတိတရားနောဝါတရားနောမိတိပါဇာနာတိဆိုပြီးဒီလိုရှုခက်ကိုဟောတာ။သွားရင်သွားတယ်လို့သိပါရရင်ရတယ်လို့သိပါထိုင်ရင်ထိုင်တယ်လို့သိပါအိပ်ရင်အိပ်တယ်လို့သိပါ။သွားရင်ဘာတွေသိရမလဲ။သေဆောင်တတ်တဲ့ယုတ်အသေးဆောင်ခါတဲ့ယုတ်ရရင်ဘာတွေသိရမလဲ။သေဆောင်တတ်တဲ့ယုတ်အသေးဆောင်ခံရတဲ့ယုတ်ထိုင်ရင်ဘာတွေသိရမလဲသေဆောင်တတ်တဲ့ယုတ်အသေးဆောင်ခံရတဲ့ယုတ်အိပ်ရင်လည်းဘာတွေသိရမလဲသေဆောင်တတ်တဲ့ယုတ်အသေးဆောင်ခံရတဲ့ယုတ်ကိုသိရတယ်ဒီလောက်တင်လာဆိုတော့မကတိဘုရားရှင်ကနှုတ်ထယထာယထဝဘနတကံယောပဏိဟိတောဟောတိတထတထနံပဇာနာတိအချင်းချင်းအမှုရအဖြစ်ဒီခန္ဓာကိုယ်ကြီးကိုထားတယ်ရရင်ရတဲ့အတိုင်းသို့မဟုတ်ထိုင်ရင်ထိုင်တဲ့အတိုင်းအိမ်အိမ်တဲ့အတိုင်းသွားရင်သွားတဲ့အတိုင်းထားထားအဲ့ဒီအခါမှလည်းထားတဲ့အတိုင်းရတဲ့အတိုင်းအိမ်တဲ့အတိုင်းဒီယုံ냐တွေကိုသိအောင်ရှုပါဆိုပြီးဒီလိုညွှန်ကြားပြန်တယ်အဲ့ဒီရှုခက်ကဘာပြောတယ်လို့ပြီးတော့မဲဆောင်ခံရတဲ့ယုတ်ကိုလည်းမရဏထားပြီးတော့တဖန်ပြန်ရှုပါလို့ဒီလိုဆိုလိုတဲ့အကြောင်းဒီကံဆရာတော်ကရှင်းထားပါတယ်နော်အဲ့တော့အသေးဆောင်ခန်းလေခုနကသေဆောင်တတ်တဲ့ယုတ်ကိုပြဏနာထပ်ပြီးရှုလိုက်တဲ့အခါအသေးဆောင်ခန်းရဲ့ယုတ်လည်းတွေ့တယ်။နောက်တစ်ခါကျတော့အသေးဆောင်ခန်းရဲ့ယုတ်တွေကိုပြဏနာထပ်ပြီးရှုသွားရင်းနဲ့လေ။သေဆောင်တတ်တဲ့ယုတ်လည်းသွားတွေ့နိုင်တယ်။အဲ့တော့အသေးဆောင်ခန်းရဲ့ယုတ်ကိုလည်းပြဏနာထပ်ပြီးတစ်ခါပြန်ရှု။သေဆောင်တတ်တဲ့ယုတ်ကိုလည်းပြဏနာထပ်ပြီးတစ်ခါပြန်ရှု။ရှုလိုက်တော့ဒီလောက်နဲ့ပြီးရောလားဆိုတော့မဟုတ်သေးပါဘူး။သေဆောင်တတ်တဲ့ယုတ်တရားကိုဖြစ်စေတဲ့အကြောင်းရင်းဖြစ်တဲ့စိတ်စေတသိက်လို့ခေါ်ဆိုအပ်တယ်မနောဓာတိကသောဝိတ္တိစိတ်အစင်းနဲ့နန္တရားတွေကိုလည်းတစ်ဖန်ပြန်ပြီးတော့ရှုရပါတယ်နော်ဒါကယုတ်တဲ့ရှိုံနဲ့
Riya menya yet, tamya people, la jenny, paloma, mapina. Nanda da go, Nisa took another, like I don't that jimmy, we bought Nashio, and let Riya menya yet, tamya people, jenny, paloma, mapina. Taja. You the other go shoe, be the canal, the other go to Jambio, shoe up high, no? I know shoe up, she did, and to any shoe good day, Jara, the Kaya winya, the winya, Kaya winya gap. Maloma told that you'll be Daisy Yaro. Daisy mother, the sugar got the whole pop, I'm she did, and I know. ยุคนั้นเต็งซีเนี่ยไม่มาดียุคอุดรีก็ยุคบิชัวมาเนาะนั่นก็ยุคอุดรีว่าวันนี้วันนี้ส่วนนั้นย้อนนี่เลยอมุยาย้อนนี่เลยอมุยาก็ไม่รู้ชื่อมันกูเด็กอายุเนี่ยก้าลุนันนี่สูงยี่สิบสี่กันนะไอ้สูงยี่สิบสี่กันนี่ถ้าเราเอ็นด้วยฮาริยาอุดรีก็มีบีพี่บอกว่า อันนี้เสียงเจ้าก้าลุโซจินเนี่ยเสียงเจ้าอันนั้นลีนลีมันติมันตาลีทว่าเอาโซจิกุกะนะโซจิไรเจ้ากันนี่เสียงเจ้ายกกระดับเลยก็พิจารณาเลยก้ากับเบมาพิจารณาลุมีโรคนี้โรสายาดีเลยเจ้ามาพิจารณาดีสโลงพิจารณาเนี่ยกันเลยเจ้าดีนี่เสียงเจ้าพิจารณายกกระดับยับยับไปยันตัวเลยเนี่ยจริงคำว่าอันนี้ยกกระดับเลยก็ถ้าคุยดีเลยก็ทว่าเนี่ยกันเสกุกัสีนะเสียงเจ้าพิจารณายกตัวก็มันจีบุทว่าเนี่ยเสกุเรียนมาปัจจุบันเจ้ากันเลยที่ก็มาจริงกับ อันนี้ปฐวีดักกันทุกข์บาลีลมีโรเลยยังเนี่ยทุกคนก็ยังได้ยินที่ถูกเลยโดนเลยยังคลีมิชิบุล่ะดูว่าเลยยังไงคุณผู้ชมก็ยินดีเลยนะมิชิบุล่ะสิ่งนี้ดูว่าโดนเนี่ยดูเลยนี่เราดีเลยไม่มาสิเลยยกเด็กกันโดนเนี่ยดูเลยอันนี้เส้นจอมพิเดยกเลยดีมาปาร์เรปฐวีดักกันเลยยังคลีเนี่ยดูเลยอันนี้ปฐวีดักกันดีเลยจอมชานะมาดีสิเนี่ยเด็กกำมะจักยกเลยดีสิเลยดีมาเลย การเดินกับกันละฟ้าว่าเดินกับกันละสุดยอดกันละดีมีฮัสวาชีเลยการเดินกับกันละที่กันละมีอายุฟ้าว่าเดินกับกันละดีเลยมีอายุเลยการมันจะยกกันละดีอันนี้การมันจะยกกันละดีเรื่องมาปานี่เลยมาเลยทบทวนสุดเลยปัจจุบันนี้สิที่เป็นการเส้นจอมพิเดยกกันละดีมาปานี่เลยสิ่งที่จะปัจจุบันนี้ก็ดีการเงินพิเดยกกันละดีมาดีสิ่งที่ปัจจุบันนี้ก็ตัวบิดอย่างเดียวปลุกอะไรกันเลยลูกพี่รู้ว่าอย่างไร เนาะอันนี้เส้นจอมเพลินยกกระดิ่งมาปานี่เลยวายอดักกันดีอุดมต่อไปยังไงเนาะอันนี้วายอดักกันดีโลยัยออกไปลูกก็ลงไปเลยสิกะลงไปเนาะแต่เส้นเส้นสิกะนี่มีรอยดีโลก้าสุดเลยอันนั้นเจ้าเราไม่สูงสมเพียงจะชอบมีใครเลยทางเนี่ยก้าสุดเพียงแล้วที่มันใหญ่เลยใหญ่เลยเนี่ยเชิงคำว่าอุบะดีนักขัดนาตาเป็นเสียงสูบีทางกระดิ่งลูกเช่นนั้นเนาะอุบะดีนักคนเลยที่กำมะซ่าเยอะดีสิเนี่ยไอ้กำมะซ่าบัตรวีดักก็ ดีสิ่งที่จะบัตรวีดักก็ตัวมีใหญ่ใหญ่เลยเนี่ยเชิงคำว่าที่เขาอิริอันนั้นทั่วเลยอันนี้อันนั้นก้าวเนี่ยมันก้าวมุสระกับใครบอกมุดีเลยตรงกับเขาเนี่ยอันนั้นก็เขาเนี่ยตรงเนี่ยนี่อันนั้นก็เขาก็กลัวนี่ได้เลยเด็กก็กลัวแต่ยิ่งกลัวเลยเขาทำอะไรอะไรอย่างนั้นด้วยอันนั้นก้าวเนี่ยบอกว่ามันพาเลยลงไม่รู้กันก็ช่วยกันใช่อันนี้ก็อันนั้นก้าวเราเจ็บกันก็ทุรนทุรายทุบบ่กูรี กรรมจักรปฐวีจักรก็ได้ก่อนเลยไอ้กรรมจักรปฐวีจักรก็ดีสิ่งที่จะปฐวีจักรก็ตัวมีใจเลยชาเนี่ยอันนั้นเนี่ยกองกองเลยช่วยเลยแต่ช่วยทำอะไรกันเลยที่ยังฮอบบี้มีสโลเชนที่ช่วยน่าท้องเนี่ยมีแต่เดี๋ยวพาลาเช่าอันนั้นที่กองนักยาคนยุโรปจะเอาไอ้เราเช่ามาอยู่ที่ยามาบุษกบกังงานที่กำยมมาบาลาบุพนุมาตัวอันนั้นก็เนี่ยแต่ทุกการเมื่อ ถ้าผมอยู่ว่ามันน่ารู้มันพี่ผู้ถ้าทุกการงานนี่พี่รู้จบไปแล้วเนาะไอ้เรากรรมจักรปฐวีเทศกันนี่พี่รู้ตัวมีใหญ่เลยทุกท่อไอ้เรื่องมาเอาวินาภาวะดีขอมาเลยแล้วเป็นมากรรมจักรยุ่งเนี่ยจานนี้เนี่ยสิ่งที่จะอยู่อุดจะอยู่อะไรจะอยู่ดีก็สามโมงเนี่ยหนุ่มบอกว่าย้อนหน้าไปเจ็ดท่าตลอดตัวก็ลงย้อนเสียไปพี่เนี่ยพี่นี่เรากรรมจักรจะได้กูเป็นตัวยุ่งใหญ่เลยนี่รู้รับผมต้นต่อพระนั้นยาท่านนี่นะก็กรรมจักรปฐวีเทศก
ကောင်းလုံးရောရရမိတာပဲတုံးတော့ကမ္မဇ္ဇပထဝီတက်ကအကောင်းခဲ့ရင်အချိုးကြခဲ့ရင်အချိုးကြတဲ့အမှန်လေးဘောလာတယ်လို့ဆိုလို့ပါလေအဲ့တော့ကျန်နေတဲ့နှုတ်ခမ်းတို့ရှားတို့စသည်ပေါ့လေအဲ့အတန်းဖြစ်တဲ့နေရာတွေမှာလေပုံစံတို့ပဲသဘောပေါက်ပြီနော်အဲ့တော့ဒီဘာတိတေဒုံနိဘာဝေတမ္ပဇ္ဇနာဂါရီဟောဒီစသည်ပြောချင်းကလည်းဟောထားပါလေဒါတမ္ပဇ္ဇရှုခဲ့တယ်မှာစကားပြောတဲ့အချိန်ကမှလည်
any nyonja yadi. ສະກາດပြောແດ່ອຈິນຄໍາວ່າຍົກເດກໍຊຸມເຊື່ອຍຜະລຸຊຸອາມະຍັບ
อุดมจอหาราจอมဖြစ်တဲ့သုဇယုတ်ကလဒီကိုတက်ခွက်လိုက်အဲ့ဒီကပထဝီဓာတ်ကိုယူလိုက်တာဒီဘက်ကစိတ်ကြောင့်ဖြစ်တဲ့ယုတ်ကလမှာပါတယ်ပထဝီဓာတ်ကဒီကိုလာမိရိုက်ခတ်လိုက်တဲ့အခါမှာပြောတဲ့အမှုရာလေးတစ်ခုပေါ်လာတယ်နော်အဲ့ဒီပြောတဲ့အမှုရာလေးကိုဝဇိဝဉ္ညတ်လို့ခေါ်ပါတယ်ဝဇိဝဉ္ညတ်ဒီအဲ့ကဘုရားပြောတဲ့အချိန်ခါမှာဖြစ်တဲ့ယုတ်တွေကိုကြကြနဲ့နဲ့
ဒီအောင်ရှုပါကိုယ်ရင်လည်းပုံစံတူပဲတသွားတာနဲ့ပုံစံတူပဲဒီမှာကိုယ်နဲ့ဆိုတာလက်ကြီးကိုဒီဘက်ရောက်အောင်သေဆောင်လိုက်တယ်ဆန်းနဲ့ဆိုတာလည်းဟိုဘက်ရောက်အောင်သေဆောင်လိုက်တာပဲသေဆောင်တတ်တယ်ရောအသေဆောင်ခံရတယ်ရောဒါတွေကိုရှုတာပေါ့နော်လက်ဖြောင်းတင်းလိုက်တဲ့အနံမထွက်ဘူးလားအဲ့ဒီမှာလက်ဖြစ်ပေါ်တဲ့အနံပုံစံတူပဲရှုနိုင်တယ်ဟုတ်တယ်မလားဒါကြောင့်သူကဘုရားရှင်ညွှ
ဒီနေ့တရားထိုင်လို့သင်ကောင်းတဲ့ဗျာတမာရင်းကလည်းသင်ကောင်းတဲ့ခန္ဓာကိုယ်လည်းထိုင်ပြီးတဲ့နေ့ဖော့သွားတယ်ဟောလဟုတ်တာဖော့တယ်သဘောလေးတွေပေါ်မလားဟုတ်လားပေါ်လာတယ်ဒါစိတ်ရဲ့စွမ်းအားလေးတွေပဲနော်နောက်တစ်ခုခန္ဓာကိုယ်ထဲမှာလည်းဗျာနာကျင်တာတွေဘာမှမရှိတော့တောင်းတင်းခိုင်မာတာတွေလည်းမရှိတော့ခန္ဓာကိုယ်လည်းတခါတည်းပျော့ပြောင်းသွားတာပဲဆိုတော့ဟောနူးညံ့တဲ့သဘောလေးတွေပေ
ကျွေးလိုက်ရင်သွားပြီးတွေ့တတ်တယ်တွေ့လိုက်တော့သူတို့ဒီကုန်းလေးရဟောပြီးတော့ယုံတရားလို့သင်္စီခိုင်းတာပဲเนาะအဲ့ဒါကလဟုတ္တမရုဏဂမညတာတို့ကဘလို့ကြောက်ဖြစ်လဲစိတ်ကြောင့်လည်းဖြစ်တယ်ကုတ္တကြောင့်လည်းဖြစ်တယ်ဟာရကြောင့်လည်းဖြစ်တယ်သင်္တေလျောက်ပါတဲ့ဟာရဒီကိုစားသုံးပြီးထိုင်လိုက်ရင်ထိုင်လို့သိကောင်းမတည့်တဲ့စားစားစားပြီးထိုင်လိုက်တော့ထိုင်ရတာဘက်ကအော်ဒီသိပုံမကြဘူး
ကျွန်တော်ကလူရာကွာစားတာဒီနေ့သိဟန်ကြဖို့မပေါ်ဘူးဟုတ်တယ်မလားတို့ရဲထိုင်လို့သိမကောင်းဘူးတို့ဆိုင်နေတယ်ဒါကြောင့်ကာညောဖြစ်တဲ့ယုတ်တင်နဲ့မဆိုင်ဘူးစိတ်ကြောင့်ဖြစ်တဲ့ယုတ်ဥဒုံကြောင့်ဖြစ်တဲ့ယုတ်ဟာရကြောင့်ဖြစ်တဲ့ယုတ်ဒီယုတ်တင်နဲ့လဟုတ္တံဘုဒ္ဓကမ္မညတာနဲ့ဆိုင်နေကဲအဲ့ဒါကယုတ်အတုခုမနှလုံးဖြစ်သွားလဲ၅လုံးအင်္ဂန္တတကာယဝိညာဉ
Okay, Choku Hido, not that Lego Jandin, any yoga lady go, Sulayo, Dakwani, and Chinkama. The yoga lady, Polyjol and Chibi Jenny, I'm doing him, doing it. She did the Wago, Ubasian, and Tantino Covet, and those of Querangaro. But is that the Boba Shule, a Benjamin of Ponale? But is that the Chinkama, Gono Yodiani, and Chimu? Yes, in that area, go Nalonzo. အင်းဒီရေပြည်ဆုံးတည်တဲ့အောင်ဖြစ်မှုကိုတော့ဥပါစရာလို့သုံးပြီးအင်းဒီရေပြည်ဆုံးပြီးတော့ဘဝတစ်လျှောက်ယုတ်တို့ရဲ့ဖြစ်မှုကိုတော့တန်တတိလို့ဒီလိုခွဲသုံးတယ်ဖြစ်တာပဲနော်ဥပါစရာနဲ့တန်တတိကယုတ်တို့ရဲ့ဖြစ်မှုယုတ်စင်တည်းရဲ့ဖြစ်မှုကံစိတ်ဥဒ္ဓဟာရခေါ်တဲ့အကြောင်းတရားလေးပါကြောင့်ဖြစ်ပေါ်နေတဲ့ယုတ်တရားရဲ့ဖြစ်မှုသဘောကိုဥပါစရာတန်တတိနော်စရတ္တစရကတည်တ
ကျောင်းပါတယ်เนาะအဲ့ဒါတော့ဂါလာလေးကိုထိဂါလာလို့ပြောတော့အဲ့ဒီလိုရုပ်အစစ်တွေကိုရှုနေတယ်ဒီဖြစ်မှုတည်မှုပြတ်မှုလေးတွေလည်းတွားတွေ့တော့ရောရှုလိုက်ဒါပြောတာပဲเนาะပေါင်းလိုက်တော့ရုပ်အတုကဘယ်နှလုံးဖြစ်သွားလဲ 10 เนาะဘယ်ထူရဘောဒီဇောဝါယောဆိုပြီးဌာကြီးကလေးပါဓမ္မဟဘုတ်လေးပါစကုပ္ပတ္တအမျက်စီအကြည်သောတ္တပ္ပတ္တနာအကြည်ကာဏပ္ပတ္တနှကောင်းကြီးဇင်ဝပ္ပတ္တတရားကြီးကာဏပ္ပတ္တကိုယ်ကြီးဆိုပြီးတော့အကြည်ယုတ်ကပ္ပတ္တယုတ်ကငါးခုနောက်တစ်ခုကအာယုံယုတ်အာယုံယုတ်ကရူပယုတ်တတယုတ်ခန္ဓာယုတ်ရတယုတ်ဖုဒ္ဓဘယုတ်ဆိုပြီးတော့ခုနှစ်ခုရှိတယ်ယူဘယုတ်ကအယောင်အစဉ်တတယုတ်ကအတန်
ဒီဘုရားရှင်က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 
อายุโยเลกุปตะระยุกะ5ခုฎัจจิกะ4ပါးဆိုတော့ပေါင်းလိုက်တဲ့အချိန်ခါကျတော့ဘယ်လောက်ရှိလဲဟမ်ဘယ်လောက်ရှိလဲ7ခုနော်နောက်တစ်ခုကဘာဝယုတ်2ခုအမျိုးသမီးလိုသိလောက်တဲ့အဋ္ဌိဘာဝယုတ်အမျိုးသားလိုသိလောက်တဲ့မှန်ကြောင်းဖြစ်တဲ့ပုရိသဘာဝယုတ်က2ခုဇီဝိတလိုခေါ်ဆိုအပ်တဲ့နော်အတုဖြစ်တဲ့ယုတ်ရားတွေကိုစောင့်ရှောက်ပေးနေတဲ့ယုတ်က2ခု ဟရိယဝိထုလို့ခေါ်ဆိုအပ်တဲ့မနောဓမနောဝိညာဉ်တို့ရဲ့မိယာစိတ်တို့ရဲ့မိယာယုတ်ကလေးကတက်ခုနော်ဩဇာကပိလိကာရဟာရဩဇာခုနကပြောပြီနော်ဩဇာယုတ်ကတက်ခုပေါင်းလိုက်တော့ယုတ်စိတ်ကဘယ်နှခုရှိလဲ16ခုယုတ်အတုဆယ်လုံးနဲ့ယုတ်စိတ်16ခုပေါင်းလိုက်တော့ယုတ်နဲ့ဆယ်နဲ့10ပါအဲ့ဒီနာမရူပပရိစ္ဆေဒဉာဏ်ခေါ်တဲ့အခုလိုယုတ်တွေနန္တေသိသိတဲ့အပိုင်းမှာခုနကယုတ်အတုမပိုင်ယ